မင်္ဂလာညချမ်းပါရှင်အလဲပန်းရုတ်တန့်ရဲ့ဂျွန်လ9ရက်နေ့ညပိုင်းသတင်းစီစဉ်ကိုကြေညာပါတော့မယ်ဒီနေ့ညပိုင်းသတင်းတွေမှာတော့ဒေဒီယဲမြို့နယ်အတွင်းရှိပင်လယ်ကမ်းခြေတွေမှာဒီအတော်တွေဖွဲ့စည်းဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုကိုလွှတ်တော်ကအတိမပြုဘဲမှတ်တမ်းတင်နေဆိုတဲ့သတင်းကြောင်းမတက်ကြရသေးတဲ့ရခိုင်ပြည်နယ်ရှိစစ်ဘေးချောင်ကလေးငယ်အချို့ဆိုတဲ့သတင်းရန်ရဲသည်ဆောင်တဲ့ရင်ပေါ်ကနေဗဟိုးရင်ပြုတ်ကျမှုလေးမျက်နှာမျိုးနယ်မှာဖြစ်ပွားခဲ့ပြီးဓာတ်တိုင်နဲ့ transformer တွေပျက်စီးခဲ့တယ်ဆိုတဲ့သတင်းလူဝန်ကိုတတ်ပြီးကလေးငယ်ကိုကယ်ခဲ့ရတဲ့ဖြစ်စဉ်မှာကလေးငယ်ရဲ့မိဘတွေကိုတရားစွဲဆိုသွားမှာမဟုတ်ဘူးဆိုတဲ့သတင်းတွေပါဝင်ပါတယ်။ဦးဆုံးနေနဲ့တင်ဆက်ပေးမယ့်သတင်းကတော့ဒေဒီယဲမြို့နယ်အတွင်းရှိပင်လယ်ကမ်းခြေတွေမှာ DA တောတွေဖွဲ့စည်းပေးဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းတဲ့သတင်းပဲဖြစ်ပါတယ်။ဒေဒီယဲမြို့နယ်အတွင်းရှိပင်လယ်ကမ်းခြေမှာဒီအတော်တွေဖွဲ့စည်းပေးဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုကိုလွှတ်တော်မှာအတိမပြုဘဲမှတ်တမ်းတင်ခဲ့ပါတယ်။ AOD တန်းဒေသကြီးဒေဒီယဲမြို့နယ်အတွင်းရှိပင်လယ်ကမ်းခြေမှာဒီအတော်တွေဖွဲ့စည်းတည်ဆောက်ပေးဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုကိုမေလ30ရက်နေ့ကဒေဒီယဲမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်ခင်ညိုကတင်သွင်းခဲ့ပါတယ်။အဲဒီဆိုနဲ့ပတ်သက်ပြီးဂျွန်လ9ရက်နေ့ကပြည်သူ့လွတ်တော်အစည်းအဝေးမှာတမတော်သားကိုယ်စားလှယ်2ဦးအပါအဝင်လွတ်တော်ကိုယ်စားလှယ်11ဦးကဆွေးနွေးခဲ့ပါတယ်။မေထီလာမဲဆန္ဒနယ်မှာဒေါက်တာမောင်သိန်းကဆွေးနွေးရမှာ1988ခုနှစ်မှာရန်ကုန်တက္ကသိုလ်ယူဝဗီရာဌာနနဲ့မော်လမြိုင်တက္ကသိုလ်အန်နဝါသိပ္ပံဌာနတို့ပူးပေါင်းပြီးမြဝကျွန်းပေါ်ဒေသချုပ်နဲ့စစ်တွေမျိုးနယ်တို့မှာဒီအေတော်ထင်းသေးသူနေသနပြုလုပ်ခဲ့ပြီးဒီအေတော်ကိုဖျက်ကစပားဆိုင်ပြုံးမှုကိုရပ်ဆိုင်းပေးဖို့မိသွေးထုတ်လုပ်မှုကိုရပ်ဆိုင်းပေးဖို့အစိုးရထံအကြံပြုတင်ပြခဲ့ကြောင်းအစိုးရအနေနဲ့ဒီအေတော်ကိုဖျက်ပြီးစပားဆိုင်ပြုံးမှုကိုရပ်ဆိုင်းစေခဲ့ပေမဲ့မိသွေးထုတ်လုပ်မှုကိုမဟန့်တားနိုင်ခဲ့ကြောင်းဒါအပြင်ဒီတွေကိုထိုင်းနိုင်ငံအထိတရားမဝင်ပို့မှုကြောင့်တမတော်ကဖမ်းဆီးခဲ့ရမှုတွေရှိခဲ့ကြောင်းဆွေးနွေးခဲ့ပါတယ်။ဆက်လက်ပြီးဒီအတော်ရဲ့မျက်နှာပြင်ဟာမညီမညာဖြစ်တဲ့အတွက်မှုန်တိုင်းမလည်နိုင်ကြောင်းမှုန်တိုင်းမလည်နိုင်တဲ့အတွက်ဆိုင်ကလုန်းကိုအားနည်းသွားအောင်လုပ်နိုင်ကြောင်းဒီအတော်တွေဟာဆိုင်ကလုန်းရှစ်တာထက်မှုန်တိုင်းအန္တရာယ်ကိုကာကွယ်တားဆီးနိုင်ကြောင်းနဲ့မှုန်တိုင်းကိုပါပြတ်ပယ်စေနိုင်ကြောင်းဒေါက်တာမောင်သိန်းကဆွေးနွေးခဲ့ပါတယ်။အဲခုနဒီအတော်တွေရဲ့ပေါ်တစ်ပြင်းမျက်နှာပြင်ဟာဘာဖြစ်လဲဆိုလို့ရှိရင်မညီမညာဖြစ်တဲ့အတွက်ကြောင့်ဆိုင်ကလုန်းမလဲနိုင်ပါဘူး။ဒါကြောင့်မို့ဆိုင်ကလုန်းကိုအားနည်းသွားအောင်လုပ်နိုင်ပါမယ်။ဒီအတွက်ဒီတော့မဖြစ်လဲဆိုလို့ရှိရင်ခုနဆိုင်ကလုန်းဆယ်တာနဲ့စာလို့ရှိရင်အန်ဒီကာကွယ်နိုင်တယ်။အန်ဒီရဲ့ကိုတားဆီးတယ်။ဒါအပြင်မုန်တိုင်းကိုပါပြည့်ပြည့်စေပါမယ်။အခြေခံပညာကျောင်းတွေမှာပေါဝင့်ကျင်ထင်းသိကြီးပညာကိုသင်ပေးပြီးတော့ဒီရရဲ့မြို့နယ်တော်မှာဗမာပြည်လုံးမှာရှိတဲ့တရားဝရီရခိုင်တနင်္သာရီဂုတ်တွေမှာဒီတော့ထင်းသိမှုကိုမဖြစ်မနေဆောင်ရွက်သွင်းကြောင်းဒေါက်တာဒေါက်ခင်ညိုကြီးအဆိုကိုလေးနဲ့ထောက်ခံဆိုပြုရေးဒီကုန်းချော့ပါတယ်အဆိုနဲ့ပတ်သက်ပြီးပြည်တော်စုဝန်ကြီးဦးအောင်ဝင်းကပြန်လည်ရှင်းလိုက်ရမှာဒေဒီယဲမြို့နယ်အတွင်းဒီအတော်ပြန်လည်ထူထောင်ရေးထိန်းသိမ်းကာကွယ်ရေးလုပ်ငန်းတွေကိုသက်ဆိုင်ရာဌာနတွေနဲ့ဒေသခံပြည်သူတွေပူးပေါင်းလှုပ်ဆောင်သွားမှာဖြစ်ကြောင်းဒါအပြင်ဝန်ကြီးဌာနအနေနဲ့စိုက်ပျိုးနေတဲ့မြေနေရာတွေအပြင်အခြားစိုက်ပျိုးနေတဲ့မြေနေရာတွေရှိပါကဒီအတော်ပင်တွေကို၎င်းဒီအတော်ပင်မပေါက်နိုင်တဲ့နေရာတွေမှာတခြားအဖိုးတန်တစ်ပင်တွေကို၎င်းမုံတိုင်းတက်ခံရေကတာတွေဆိုင်ကလုန်းရှတာတွေကို၎င်းဒေသခံပြည်သူတွေနဲ့ပူးပေါင်းပြီးစိုက်ပျိုးတည်ထောင်သွားမှာဖြစ်ကြောင်းပြောကြားခဲ့ပြီးရှင်းလင်းတင်ပြချက်ကိုမှတ်တမ်းတင်ခွင့်ပြုရန်လွှတ်တော်ကိုတင်ပြခဲ့ပါတယ်။အဲဒီနောက်အဆိုတင်သွင်းတဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ခင်ညိုကအဆိုကိုမှတ်တမ်းတင်ပေးဖို့ပြောကြားခဲ့တဲ့အတွက်လွှတ်တော်ဥက္ကဋ္ဌကအဆုံးဖြတ်ရယူခဲ့ရာကန့်ကွက်သူမရှိတဲ့အတွက်လွှတ်တော်ကအဆိုကိုမှတ်တမ်းတင်ခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမှာကကြောင်မတက်ကြရသေးတဲ့ရခိုင်ပြည်နယ်ရှိစစ်ဘေးရှောင်ကလေးငယ်အချို့ရဲ့တရင်ပဲဖြစ်ပါတယ်။ရခိုင်ပြည်နယ်ရှိစစ်ဘေးရှောင်ကလေးငယ်အချို့ဟာလက်ရှိချိန်ထိကြောင်မတက်ကြရသေးပဲအချို့ကြေးရွာတွေမှာကြောင်နေတောင်ဖွင့်လှစ်နိုင်ခြင်းမရှိသေးဘူးလို့ဒေသခံတွေကဆိုပါတယ်။ပုံနဲ့ကျွန်းကြေးရွာ၊ဖားကျွဲကြေးရွာမှာရောက်ရှိနေတဲ့စစ်ဘေးရှောင်အိမ်တော်စု30ရှိပြီးကြောင်သားကြောင်သူ100နီးပါးခန့်ရှိနေကလက်ရှိအချိန်ထိကြောင်မတက်ရသေးပဲကြောင်အပ်နှံနာလည်းမပြုတ်လို့ရသေးဘူးလို့စစ်ဘေးရှောင်ကြောင်သားမိဘတွေကပြောပါတယ်။အလားတူကြောက်တော်မြို့နယ်မှာရှိတဲ့တလူချောင်းပညာဝါနဲ့ငစီရိုင်းကိုင်းကျေးရွာတို့မှာရှိတဲ့ဆစ်ဆောင်ဒုက္ခသည်စခန်းတွေမှာလည်းမူလာရဲကနေတက္ကသိုလ်ဝင်တဲ့အထိကျောင်းသားကျောင်းသူ122ဦးရှိနေပြီးတလူချောင်းကျေးရွာမှာမူလာရဲအဆင့်ကျောင်းသား10ဦးပညာဝါကျေးရွာမှာမူလာရဲအဆင့်ကျောင်းသား29ဦးအလေရဲအဆင့်18ဦးတက္ကသိုလ်ဝင်တဲ့2ဦးနဲ့ငစီရိုင်းကိုင်းကျေးရွာမှာမူလာရဲအဆင့်50ဦးအလေရဲအဆင့်3ဦးတို့အသီးသီးရှိနေကြတယ်လို့သိရပါတယ်အဆိုပါဆစ်ဆောင်ကျောင်းသူကျောင်းသားတွေအနေနဲ့သူတို့ခိုလုံနေတဲ့ကျေးရွာအမကကျောင်းတွေမှာဆက်လက်ကျောင်းတက်ဖို့အစိုးရကအစီအစဉ်ပေးထားတာဖြစ်ပါတယ်။ဖားကျွဲကျေးရွာကိုရောက်ရှိနေတဲ့အဝန်းတောင်ရွာကစစ်ဘေးရှောင်တဦးဖြစ်သူဦးဆန်ရွှေမောင်ကကျောင်းတက်နိုင်မဲ့အခြေအနေကိုအခုလိုပြောပါတယ်။အခုခလေးတွေကကျောင်းလာမတက်သေးပါဘူး။ကျောင်းလာမတက်သေးရင်ကကြတော့လူကြီးတွေရှာမထကျောင်းတစ်ကျောင်းတို့ကမနေ့ပြန်တန်ဖန်းနေရောက်မလို့ပြောတယ်။
အဲ့တော့ကျောင်းလဲအဲ့တော့ကျောင်းဆရာမသိလက်ဒီလဲမကြတဲ့ပါဘူးအရင်ကဆိုရင်အရင်ကဆိုလို့ရှိရင်ကိုအဝန်းတောင်ယူသွားမှတင်တယ်အတန်းကြီးတွေကြတော့ရုပ်ချက်မှတင်တယ်အဲ့လိုပဲတင်ပြနေရပါတယ်ဒီခေါ်ဝါကိုစားတဲ့အခါမှာတင်ကြံတာကုန်တဲ့အခါတိတ်ဖို့ဖြစ်တဲ့ကျွန်တော်ဒီမှာပြီးဆင်းလာတာအခုတော့ဒီမှာဒုက္ခတွေဘဝနဲ့ဒီမှာဖြစ်တယ်လို့တင်ရရင်ဖြစ်ပါတယ်ဒီတင်ရတဲ့
ပေးသုံးစင်20ရာယီစာတင်ကြောင်း5ကြောင်းဆောက်လုပ်ပေးသွားမှာဖြစ်ပြီးကြောက်တော်မြို့နယ်မှာရှိတဲ့ငစီရိုင်းကိုင်းကျေးရွာမှာတစ်ကြောင်းနဲ့ပညာဝကျေးရွာမှာတစ်ကြောင်းပုံနှံကျုံမြို့နယ်မှာရှိတဲ့အထက်သင်္ဘုံတန်းကျေးရွာမှာတစ်ကြောင်းနဲ့ဖားကျွယ်ကျေးရွာမှာတစ်ကြောင်းဘူးတိရောင်မြို့နယ်စီတောင်ကျေးရွာမှာတစ်ကြောင်းစုစုပေါင်းရာယီစာတင်ကြောင်းပေါင်း5ကြောင်းကိုဆောက်လုပ်ပေးသွားမှာဖ
ုံမျိုးနဲ့ဖားကျွယ်ကျေးရွာမှာအစိုးရမူလာတန်းကျောင်းမရှိဘဲဖုံးတော်ကြီးတင်ပညာရေးကျောင်းသာရှိတယ်လို့သိရပါဗျ။ရခိုင်ပြည်နယ်အစိုးရအနေနဲ့ဘူတီတောင်ရသေတောင်ပုံနေကျုံကြောက်တော်မျိုးနယ်တွေကိုဝင်ရောက်ခိုးလုံလာတဲ့စစ်ပေးရှောင်အိမ်သာစုပေါင်း386စုအတွက်တအိမ်တော်ကိုငွေကျပ်2သိန်းလုံးနဲ့ကူညီပေးပြီးဖြစ်တယ်လို့သိရပါဗျ။ဒါအပြင်စစ်ဘေးရှောင်ကလေးငယ်တွေပညာသင်ကြားနိုင်ရေးအတွက်ယာယီစာသင်ကျောင်းအပါအဝင်ငွေကျပ်380ကိုကူညီပံ့ပိုးပေးသွားဖို့ရှိနေတာဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမှာကရန်တရားတယ်ဆောင်တဲ့ရင်ဘော်ကနေဗဟိုးရင်ပြုတ်ချမှုလေးမျက်နှာမြို့နယ်မှာဖြစ်ပွားခဲ့ပြီးဓာတ်တိုင်နဲ့ Transformer တွေပျက်စီးခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ရန်ရတဲဆောင်တဲ့ကားပေါ်ကနေဗဟိုးရင်ပြုတ်ချမှုလေးမျက်နှာမျိုးနဲ့ခမောက်စုကြေးရွာအထက်တန်းကျောင်းဤမှာဂျွန်လ6ရက်နေ့ညနေပိုင်းကဖြစ်ပွားခဲ့တယ်လို့11ရုပ်တံရဲ့ဟင်းဒရာမျိုးသတင်းတောက်ကသတင်းပေးပို့ထားပါတယ်။ကျောင်းစင်းချိန်ညနေပိုင်းမှာဖြစ်ပွားခဲ့တာဖြစ်ပြီးဒီဖြစ်စဉ်ကြောင့်ကျောင်းသားကျောင်းသူတွေထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့သိရပါတယ်။ပြုတ်ကျခဲ့တဲ့ဗဟိုးရင်ဟာဘေးဆောင်အနေအထားနဲ့ပြုတ်ကျခဲ့တာဖြစ်ပြီးအနီးမှာရှိတဲ့ဓာတ်တိုင်တချို့နဲ့ Transformer တို့ပျက်စီးခဲ့ပါတယ်။လဟာကြီးအုပ်စုစင်ကူးရွာမှာငားကန်ဖော်မြေဖို့ပြီးအဲဒီကနေလုပ်ငန်းခွင်ပြီးလို့ပြန်လာပြီးတဲ့နောက်ခမောက်စုကြီးရွာမှာဗဟိုးကိုရန်ရဲတယ်ဆောင်တဲ့ကားပေါ်တင်ပြီးတယ်ဖို့ပြုတ်လုချိန်မှာပြုတ်ကျခဲ့တာဖြစ်တယ်လို့ခမောက်စုကြီးရွာကဒေသခံကိုအသေးလေးကပြောပါရယ်အေးဟွာပေါ့လဟာကြီးအုပ်စုစင်ကူးကြီးရွာမှာဟိုဟွာကန်ဖော်တာလေငားကန်ကိုပေါ်ပြီးလည်းပြီးတော့မြေဖို့တယ်ဖို့ပြီးလည်းပြီးတော့အဲ့ဒီကနေသူလုပ်ငန်းခွင်ပြီးလို့ဒီအပေါက်စုမှာစောင့်နေတဲ့ကားတင်မဲ့ကားပေါ်လာတာပေါ့တင်မဲ့ကားတော့ပေါ်လာတယ်လားရောကားပေါ်တင်တယ်တက်တယ်တက်တော့မြေရဤပြီးတော့လေဒီတို့ကဒီကားသွားကားလာရှောင်လို့ရအောင်ဆိုဒီပဲအချမ်းလေးကိုပေါ့ကားဟိုကားလမ်းကျင်းတဲ့ကားလမ်းပဲအချမ်းကိုကပ်ပြီးတင်လိုက်တဲ့ခါကျတော့ဒီအချမ်းမြေနှင်းနဲ့ပဲကြတယ်မြေနှင်းနဲ့ပဲကြတဲ့နေရာမှာမြေရဤဤနဲ့ဤတော့အဲကားဒီပဲပို့ကားပေါ်တက်တယ်လက်တယ်ကိုတက်တဲ့အချိန်မှာဒီမဲ့ချားနေပြီးတော့နေပြီးလည်းပြုတ်ကြတယ်ပြုတ်လည်းကြလည်းကြတော့သူကဘေးနားမှာဓာတ်တိုင်ကြီးရှိတယ်ဓာတ်တိုင်ကြီးရှိတဲ့ဟာကိုဒီဘက်ပိုးအပေါ်ကပွာနဲ့ချိတ်ပြီးလည်းပြီးတော့ဟိုဓာတ်တိုင်ကြီးလက်ကျူးကြပြီးတော့ဗီဒီယိုတွေလည်းပြရတယ်ဆန်ဖော်မာအနားမှာရှိတာကိုဆန်ဖော်မာအနားမှာရှိတဲ့ဟာလို့ဆန်ဖော်မာကိုတိုင်တွေကနေလည်းကျူးပြီးကြပြီးတယ်ဆန်ဖော်မာလည်းတော်တော်များများပြည့်စုံသွားတယ်ဖြစ်စဉ်ကြောင့် transformer အိုးပျက်စီးသွားခဲ့ပြီး400ဘိုလိုင်းငုတ်ပါကျိုးသွားခဲ့က10မီတာကွန်ကရစ်တိုင်3တိုင်နဲ့9မီတာကွန်ကရစ်တိုင်2တိုင်လဲကျိုးချခဲ့ပါတယ်ဒီလိုပျက်စီးမှုတွေကိုလျှက်စစ်ဌာနအနေနဲ့အားလုံးအစကအဆုံးကူညီဆောင်ရွက်ပေးသွားမယ်လို့လေးမျက်နှာမျိုးနဲ့လျှက်စစ်ဦးစီးမှုဦးဝင်းလှိုင်ကပြောပါတယ်လေကြီးရကျွန်တော်တို့ကဓာတ်မလွတ်သေးတဲ့အတွက်ကြောင့်ဘာမှအန္တရာယ်တော့မရှိဘူးထိခိုက်မှုလည်းမရှိဘူးဒါနဲ့ပတ်သက်ပြီးတော့ကြေးရမီကွန်ပဏီနဲ့ဒီကားကရှင်းဘဘူးအင်ဂျင်နီနဲ့ညှိနှိုင်းပြီးတော့အဆင်ပြေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့စစ်ဌာနအနေနဲ့ကတော့အားလုံးစာသွင်းကျွန်တော်တို့ကိုယ်ဆောင်ရွက်ပေးမှာဖြစ်စဉ်မှာဘဟိုးရှင်မှာအပါအဝင်ဒေသခံတွေထိခိုက်မှုတစ်စုံတစ်ရာရရှိမှုမရှိခဲ့ပါဘူးနောက်ဆုံးအနေနဲ့တင်ဆက်ပေးမှာကတော့လူဝံကိုတတ်ပြီးကလေးငယ်ကိုကယ်ခဲ့ရတဲ့ဖြစ်စဉ်မှာကလေးငယ်ရဲ့မိဘတွေကိုတရားစွဲဆိုသွားမှာမဟုတ်ဘူးဆိုတော့နိုင်ငံတကာသတင်းပဲဖြစ်ပါတယ်။အမေရိကန်နိုင်ငံတရိတ်ဆန်ဥယျာဉ်တွေကလူဝံချန်နယ်ကိုအသက်3နှစ်အရွယ်ကလေးငယ်ပြုတ်ကျခဲ့တဲ့အတွက်လူဝံကိုတနက်နေ့ပြတ်တက်ပြီးကယ်ခဲ့ရတဲ့ကလေးငယ်ရဲ့မိဘတွေကိုတရားစွဲဆိုသွားမှာမဟုတ်ဘူးလို့အစိုးရရှေ့နေကပြောကြားခဲ့ကြောင်း AFP သတင်းဌာနရဲ့ဂျွန်လ9ရက်နေ့အစောပိုင်းသတင်းအရသိရပါတယ်။လူဝင်ချန်နှင်းကိုပြုတ်ကျခဲ့တဲ့ကလေးငယ်ကိုကယ်တင်မှု
ပေါင်လေးရံလောက်ရှိတဲ့လူဝင်ကြီးကိုတနက်နေ့ပြစ်တက်မှုဖြစ်ပွားခဲ့တဲ့အတွက်ကလင်းငယ်ရဲ့မိဘတွေဟာပြင်းပြင်းထန်ထန်ဝေဖန်မှုတွေကိုခံနေရတာဖြစ်ပါတယ်။သူမဟာကလေးသုံးဦးအပြင်နောက်ထပ်သုံးနှစ်အရွယ်ကလင်းငယ်တဦးကိုပါဂရုစိုက်နေခဲ့တာပါ။ဒါအပြင်ဘယ်မိဘမှကိုသားသမီးကိုဒုက္ခရောက်မဲ့လုပ်ရမျိုးပြုလုပ်မှာမဟုတ်ဘူး။သူမဟာကလင်းငယ်အားလုံးကိုဂရုစိုက်နေပေမဲ့လည်းသုံးနှစ်အရွယ်ကလင်းငယ်တဦးကတော့ခုံပေါက်နေတယ်လို့ဟမ်မစ်တန်ကောင်တီအစိုးရရှိနေဂျိုးဆက်ဒက်တာကစာနယ်ဇင်းရှင်းလင်းပွဲတစ်ခုမှာပြောကြားခဲ့ပါတယ်။ကလင်းငယ်ရဲ့အမေဟာနောက်ထပ်ကလေးတဦးကိုအာရုံစိုက်နေချိန်မှာပဲအဲ့ဒီသုံးနှစ်အရွယ်ကလေးလေးကလူဝင်ခြံထဲကိုပြုတ်ကျသွားတာဖြစ်တယ်လို့သူကထပ်မံပြောကြားခဲ့ပါတယ်။ကလေးငယ်ရဲ့မိဘတွေဟာအလွန်အမင်းဂီယူဆိုင်တက်သူတွေဖြစ်ပြီးအခုလိုဖြစ်ပွားခဲ့တဲ့အပေါ်နားလည်နိုင်ခြင်းမရှိဘူးလို့ယူသားစွာဝန်ခံထားကြောင်းလည်းအစိုးရရှိနေကထည့်သွင်းပြောကြားခဲ့ရလို့ AFP သတင်းတရက်မှာဖော်ပြထားပါတယ်။ဂျွန်လ9ရက်နေ့ညပိုင်းသတင်းစီစဉ်တွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။